35နှစ်ကျော်ကြာခဲ့အပြီး sorry aripya နိုင်ငံရဲ့ပထမဆုံးရုပ်ရှင်ကိုမြို့တော်ရီယတ်မှာလာမယ့်ဧပြီလ18ရက်နေ့အတိုင်းဖွင့်လှစ်သွားမှာဖြစ်ကြောင်းအာနာပိုင်တွေကဧပြီလ4ရက်နေ့မှာသတင်းထုတ်ပြန်ခဲ့ပါတယ်။အဲ့ဒီရုပ်ရှင်ယုံနဲ့အတူ9နှစ်တာအချိန်ကာလအတွင်းမှာရုပ်ရှင်ယုံပေါင်း40ကျော်ဖွင့်လှစ်သွားဖို့ AMC Entertainment အဖွဲ့နဲ့တက်ဆိုင်တာဝန်ရှိသူတွေသဘောတူညီမှုရရှိခဲ့ပြီးလည်းဖြစ်ကြောင်းရိုက်တာသတင်းဌာနမှရေးသားဖော်ပြခဲ့ပါတယ်။ရှီအိုဇဲဝါဒလက်ကင်ကျင့်သုံးတဲ့အစ္စလမ်နိုင်ငံဖြစ်တဲ့ sorry aripya နိုင်ငံမှာဖွင့်လှစ်သွားမယ့်ရုပ်ရှင်ယုံတွေဟာအခြားအများပြည်သူနေရာတွေလိုလိန်ခွဲခြားကန့်သတ်မှုပြုလုပ်မှာမဟုတ်ဘဲအမျိုးသားအမျိုးသမီးမရွေးအတူတကွတည်ရှိသွားနိုင်မှာဖြစ်တယ်လို့ရိုက်တာသတင်းဌာနမှရေးသားဖော်ပြထားပါတယ်။လာမယ့်ဧပြီလ18ရက်နေ့မှာဖွင့်လှစ်မယ့်ပထမဆုံးရုပ်ရှင်ယုံမှာ Marvel Comics ရဲ့ Super Hero ဇာတ်ကားဖြစ်တဲ့ Black Panther ရုပ်ရှင်ဇာတ်ကားကိုတင်ဆက်ပြသသွားမှာဖြစ်ကြောင်းအတွင်းသတင်းတရက်ကိုကိုကပဲရိုက်တာသတင်းဌာနမှရေးသားဖော်ပြထားပါတယ်။ Sorry Arabia နိုင်ငံမှာပြီးခဲ့တဲ့1990ခုနှစ်တဝိုက်အတွင်းကရုပ်ရှင်ယုံအချို့ရှိခဲ့ပူပေမဲ့ဘာသာရေးကောင်းဆောင်အချို့ရဲ့တားမြစ်ပိတ်ပင်မှုကြောင့်ရုပ်ရှင်ယုံတွေပျောက်ကွယ်ခဲ့ရတာဖြစ်တယ်လို့လည်းရိုက်တာသတင်းဌာနကအေးသားဖော်ပြထားပါတယ်။ပြီးခဲ့တဲ့2019ခုနှစ်မှာအပြောင်းအလဲတွေလှုပ်ဆောင်လျက်ရှိတဲ့ Sorry Anabain ကရုပ်ရှင်ယုံတားမြစ်ပိတ်ပင်မှုကိုပြန်လည်ပယ်ဖျက်ပေးဖို့စီစဉ်ခဲ့ကြပြီးဒါဟာ Sorry Ancient မင်းသားမိုဟာမက်ဘင်ဆယ်မင်ရဲ့နိုင်ငံရေးစီးပွားရေးနဲ့လူမှုအဖွဲ့အစည်းဖွံ့ဖြိုးမှုနိုင်ငံစီးပွားရေးနဲ့လူမှုအဖွဲ့အစည်းဖွံ့ဖြိုးမှုပြန်လည်ဖော်ဆောင်ရေးလူမှုအဖွဲ့အစည်းဖွံ့ဖြိုးမှုပြန်လည်ဖော်ဆောင်ရေးတွန်းအားပေးမှုအစီအစဉ်တွေထဲမှာပါဝင်လာခဲ့တာဖြစ်ပါတယ်။ Sorry Ancient မင်းသားဟာလက်တလုံးမှာအမေရိကန်ပြည်ထောင်စုကိုရောက်ရှိနေပြီး Sorry နိုင်ငံရဲ့ရေနံရောင်းချမှုအပေါ်မိခိုနေမှုကိုရှော့ချကစီးပွားရေးဆိုင်ရာယင်းနှမြုပ်နှံမှုအသစ်တွေအတွက်အမေရိကန်ပြည်ထောင်စုမှနီလန်းရှာဖွေမှုတွေပြုလုပ်ဖို့အရွယ်ထားတာလည်းဖြစ်ပါတယ်။အနောက်တိုင်းမီဒီယာနဲ့ယဉ်ကျေးမှုအပေါ်စိတ်ပါဝင်စားမှုအကောင်းတဲ့ Sorry Arabia နိုင်ငံသားတွေဟာရုပ်ရှင်ယုံတွေပိတ်ပင်တားမြစ်ထားတဲ့အချိန်မှာ Hollywood ရုပ်ရှင်ကားတွေနဲ့ရုပ်သံစီးရီးတွေကိုအိမ်တွင်းဖျော်ဖြေအနေနဲ့ကြီးစုအားပေးမှုတွေများစွာရှိနေခဲ့ပြီးအဲ့ဒီအတွက်နိုင်ငံတော်ရဲ့အားပေးမှုနဲ့စီးပွားရေးဖော်ဆောင်မှုအသစ်တွေပြုလုပ်သွားဖို့ Sorry Anabain ကစီစဉ်ဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်။